တရုတ်နိုင်ငံဟူပေပြည်နယ်ဝူဟန်မြို့မှာကိုရိုနာဗိုင်းရပ်စ်ပြန့်နှံ့ဖြစ်ပွားနေလို့လူသေဆုံးမှုမြင့်တက်နေပြီးမြို့အဝင်အထွက်လမ်းတွေကိုအာဏာပိုင်တွေကပိတ်ပင်တားမြစ်ထားပါတယ်။ဝူဟန်မြို့မှာမြန်မာပြည်ကျောင်းသားအယောက်60ကျော်ပညာသင်ကြားနေပြီးသူတို့မြန်မာအစိုးရကပြန်ခေါ်ဖို့လုပ်ဆောင်နေပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ဝူဟန်နည်းပညာတက္ကသိုလ်မှာ environmental engineering and science ပါတာသင်ယူနေတဲ့မြန်မာကျောင်းသားကိုစီသူထွန်းကိုဒီဗီဗီကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ကိုစီသူထွန်းရေဒီကနေ့ဝူဟန်မြို့ရဲ့နောက်ဆုံးအခြေအနေဘယ်လိုရှိပါလဲရှင်။အခြေအနေကတော့အရင်ရက်တွေတိုင်းမှာပို့သူတို့ဒီမြို့ကိုပိတ်ထားခဲ့ပေါ့နော်။အဲလမ်းပေါ်မှာကားတွေလည်းတွားရအောင်မျိုးမရှိသေးဘူး။လူတွေလည်းတွားရအောင်မျိုးမရှိသေးဘူးပေါ့ဟုတ်။ကျောင်းသားရဲ့အခြေအန
ာအဲဘယ်လိုအခက်အခဲမျိုးတွေရှိပါသလဲရှင်ကျွန်တော်တို့ကအခုကလူ60ပေါ့နော်လူ60ကိုကျွန်တော်တို့ကတချောင်းနဲ့မှစုနေတာမျိုးမဟုတ်ဘူးကျောင်းအသီးသီးပေါ့နော်ဒီမျိုးရဲ့နေရာတိုင်းမှာရှိနေကျောင်းနဲ့မှာရှိနေတာပေါ့နော်အဲ့တော့တော်တော်များများသောကျောင်းတွေကတော့ကန်တင်းတွေမဖွင့်ဘူးစူပါမားကတ်တွေလည်းကျွန်တော်တို့ထွက်ဝယ်လို့အဆင်မပြေဘူးမပြေရတဲ့အကြောင်းရင်းကကျွန်တော်တို့တကယ်လို့ကျောင်းထဲစူပါမားကတ်တွေဖွင့်ပြီဆိုလို့ရှိရင်တရုတ်တွေရောက်လာတယ်ပေါ့နော်ရောက်လာတယ်ဆိုတာကတို့သတင်းကြားပြီးကားတွေနဲ့ရောက်လာပြီးတော့ဝယ်ကြတယ်အဲ့တော့ဟိုလောကကူးစက္ကန့်မှာကြောက်တဲ့တော့ကျွန်တော်တို့ဆက်လို့စူပါမားကတ်တွေကိုထွက်ဝယ်လို့အဆင်မပြေဘူးဒါပေမဲ့တချို့ပေါ့နော်အဲ့လိုကန်တင်းတစ်ခုနှစ်ခုနဲ့နည်းနည်းဟိုဘက်ဒီမြို့တော်ကရောက်တဲ့ကျောင်းတွေမှာတော့ကနေနေပြန်ဖွင့်သေးတယ်ပြီးတော့ဒီစူပါမားကတ်တွေလည်းဝယ်လို့ရနိုင်တဲ့အခြေအနေတော့ရှိတယ်အဲ့တော့အဲ့ဒါကလည်းတချောင်းတစ်ချောင်းမှခင်ဗျာအကုန်လုံးမဟုတ်ဘူးတော်တော်များများသောကျောင်းတွေကတော့အဆင်မပြေကြသေးဘူးဗျာဟုတ်ကျွန်တော်ကကျောင်းကမြို့လယ်ကောင်တက်တက်ကြီးရောက်နေတာပေါ့နော်မြို့လယ်ကောင်တက်တက်ကြီးရောက်နေတာဖြစ်တဲ့အတွက်ကျွန်တော်ကတော့လုံးဝအဆင်မပြေတာကျွန်တော်အကျောင်းကလူတွေအကုန်လုံးအခုကနောက်ဆုံးအချိန်တွေကိုပုံမှန်ညွှန်ပြောအောင်ကျွန်တော်ကအလူအကြီးတစ်လုံးကျန်တယ်ပြီးတော့ဒီခေါက်ဆွဲကြောက်၃တော့လောက်ကျန်တယ်အဲ့တော့အဲ့ဒါကကျွန်တော်ဟိုခမင်းဟိုဆန်ရှိနေတဲ့အတွက်ကျွန်တော်အရင်ရက်တည်းကခမင်းကိုဦးစားပေးပြီးစားနေတာပေါ့နော်။အဲ့ကြောင့်မှဆန်လေးပြန်နေရပြာဟုတ်တော့တော်တော်ကဘာမှထောက်ဝယ်လို့ရခြင်းမရှိသေးပါဘူး။ဟုတ်ကဲ့ပါ။ဒီဝူဟန်မှာရှိနေတဲ့မြန်မာကျောင်းသားကျောင်းသူတွေအထူးသဖြင့် main ကလေးတွေပေါ့လေဒီလိုအခြေအနေမှာစိတ်သက်ရေးရဘယ်လိုများရှိနေပါလဲရှင်။တော်တော်များများတော့စိတ်အတက်ကြတော့ရှိနေကြ။အတက်ကြဆိုတော့လည်းကျွန်တော်ဒီဘက်ကဆိုထုတ်ပြန်တဲ့စာလေးပေါ့ပေါ့နော်။ပြီးတော့အဲ့ဒီပေါ်မူတည်တာပေါ့။အဲ့တော့တခါအရင်ရက်တည်းကဆိုလို့ရှိရင်တော့ဒီကျောင်းဆိုးရနဲ့ညှိရောအဆင်မပြေတာရှိနေ။အဲပြီးတော့ဟိုအဲ့ဒီခါမျိုးမှာစိတ်ကြတော့အားမျိုးရှိနေ။အခုဆိုရင်တော့တော်တော်များများတော့မျောလင်းချက်တွေနဲ့ဖြစ်လာပါပြီ။အဲ့တော့ဒီပြန်ရတော့မယ်ဆိုတဲ့တည်င်းတစ်ခုကိုကျွန်တော်ကြည့်ရတယ်ပေါ့နော်။အဲ့တော့ဘူတော့ကျတော့တို့ဈမအောင်နေဖို့နဲ့ဟိုအတွက်ပဲတို့အောင်ဆိုင်နေကြပါတော့။ဟိုစိတ်သက်တွေကတော့အရင်ကြတာဆိုတော့မရှိတော့ဟုတ်။ဟုတ်ကဲ့အခုဆိုရင်ဝူဟန်ကမြန်မာကျောင်းသားတွေကိုအထူးလေရင်နဲ့ပြန်ခေါ်မယ်ဆိုပြီးတော့နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်လာတယ်ပေါ့နော်ဒီအပေါ်ရောဘယ်လိုများခံစားရပါလဲရှင်ဟုတ်ဝမ်းသာမိပါတယ်ဒီကျွန်တော်အကျွေးတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ဒီတိုင်ယုံရောနိုင်ငံခြားရေးဝန်ကြီးဌာနဘက်ကရောအဲသူတို့အလုပ်လုပ်တယ်ပေါ့နော်အဲ့တော့ဒီအဲ progress ဖြစ်တယ်လို့ပဲကျွန်တော်မြင်ပါတယ်ဗျဟုတ်ဝမ်းကတော်လေးဝမ်းသာပါတယ်ကျွန်တော်တို့ပြန်ခေါ်မယ်ဆိုတဲ့အတွက်ဟုတ်အဲ့ဒါတော့အရင်ပြောတော့ပါကိုယ်ဘာလို့လဲဆိုတော့အဲဒီအရာကြီးကကျွန်တော်ကလုံးဝဟိုအနေရှိနေတဲ့အခြေအနေကြီးပေါ့နော်အဲတော့ဒီလိုအခြေအနေမျိုးကြီးကနေပြီးတော့ကျွန်တော်မိသားစုတွေနဲ့ပြန်တွေ့ရမယ်ပြီးတော့ဒီကိုမွေးဖွားရနိုင်ငံကိုပြန်မယ်ဆိုတော့တကယ်ကြီးကိုတက်လက်လေဝမ်းသာပါတယ်ဟုတ်မြန်မာကျောင်းသားတွေကို၃ရက်အတွင်းပြန်ခေါ်မယ်လို့နိုင်ငံခြားရေးဒုတိယအတွင်းဝန်ကလည်းပြောလာပါတယ်ရှင်ဒီအပေါ်ဘယ်လိုများမြင်ပါသလဲဟုတ်ကဲ့ဒီလိုပြကျွန်တော်ထင်တာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့စပြီးတော့ပိတ်တာ23ရက်နေပေါ့နော်23ရက်နေဆိုတော့ဒီနေ့ဆိုလို့ရှိရင်ကျွန်တော်17ရက်ညောင်းသွားပြီ။နောက်3ရက်ဆိုလို့ရှိရင်ကျွန်တော်14ရက်ပြည့်ပြီပေါ့နော်။အဲ့ WHO ကချက်ပြထားတဲ့ဒီ quarantine လုပ်တဲ့အခြေအနေဆိုလို့ရှိရင်ကျွန်တော်14ရက်ပြည့်သွားပြီ။14ရက်အတွင်းမှာလည်းကျွန်တော်တို့အကြောင်းအရာအကုန်လုံးကဒီကြားရတာမရှိဘူးဖြစ်တဲ့အတွက်14ရက်နောက်မှာကျွန်တော်တို့ပြန်ကောင်းမယ်ဆိုတော့ဒါ safe ဖြစ်တဲ့အခြေအနေတစ်ခုပေါ့နော်။ဟုတ်။အဲ့လိုတော့မြင်နေပြီ။ပြီးတော့ဒီမြန်မာပြည်ရောက်ရင်လည်းတသက်ထောင်းပါပါကျွန်တော်တို့။ထားပြီးတော့တို့စစ်စစ်မှုတွေပြေအောင် safe ဖြစ်အောင်တို့ကလည်းမျိုးလုံးပါပါ။ဟုတ်ကဲ့ဒီလိုပြန်ရောက်လာရင်လည်းစိတ်ယုံမှာနှစ်ပတ်လောက်ကျမရေးစစ်ဆေးစောင့်ရှောက်မှုတွေအရင်လှုပ်ရအောင်မယ်ဆိုတော့လေဒီပေါ်ဘယ်လိုမျိုးခံစားမိပါသလဲရှင်။လက်မခံနိုင်စရာတော့မရှိပါဘူးကိုဒါလှုပ်ပြလှုပ်ထိုက်တဲ့အခြေအနေတစ်ခုပေါ့နော်။အဲ့တော့ဒီလိုလှုပ်တာကဒီအစိုးရဘက်ကလည်းတို့ဒီလှုပ်ဆောင်ရမယ့်ကိစ္စတစ်ခုဖြစ်တယ်။ပြီးတော့ကျွန်တော်တို့အနေနဲ့လည်းဒါစိတ်ပိုးပြီးရှင်းတာပေါ့နော်။အဲ့တော့အခုလောလောဆယ်မှာလည်းဆိုရှယ်မီဒီယာတွေမှာကပြောဆိုနေကြတာဆိုတော့
ဒီမှာလေးကျွန်တော်က14ရက်ဆေးဖြစ်လာပြီးပါပြီတကယ်လို့ပြန်ဖော်မယ်ဆိုရင်ပေါ့နော်14ရက်နေပါဆေးဖြစ်လာပြီးပါပြီအဲဟိုမှာလည်းနောက်တစ်14ရက်ဆေးဖြစ်တော့မှအင်ဂျင်ဝင်ပြမယ်ဆိုတာဒါကောင်းတဲ့အခြေအနေပေါ့နော်ဒါပေမဲ့ဟိုဘယ်လိုမျိုးစိတ်ပူမိတာတခုကတော့ကျွန်တော်အဲ့လိုမျိုးလူအများကြီးနဲ့တွဲထားမှာတခုတော့ကျွန်တော်စိတ်ပူမိရပါတော့။အဲ့တခုပါပဲပေါ့။ကျွန်တော်ကတော့လက်ခံနိုင်ပါတယ်။လက်မခံနိုင်တာအကြောင်းမရှိပါဘူးပေါ့။ဒီလိုမျိုးကျွန်တော်တို့ကင်ကိုစီစဉ်ပေးတဲ့အတွက်သက်ဆိုင်ရာလူကြီးတွေအကုန်လုံးပေါ့နော်။ဒီကဒီစုတောင်းပေးနေတဲ့မြန်မာနိုင်ငံသားအားလုံးလည်းဟိုကျေးဇူးတင်ပါတယ်လို့အခုတည်းကဟိုပြောရချင်ပါတယ်ဗျာ။ဟုတ်။ဟုတ်ကဲ့ကျေးဇူးပါကိုစီသူထွန်းရင်ဒါကတော့ဝူဟန်မြို့ရဲ့နောက်ဆုံးအခြေအနေတွေကိုသိရှိနိုင်ဖို့အဲ့ဒီမှာပညာသင်ကြားရင်ပိတ်မိနေတဲ့မြန်မာကျောင်းသားကိုစီသူထွန်းကိုဆက်သွယ်မေးမြန်းခဲ့တာပါရှင်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်